ယခုဘဏ္ဍာနှစ်ရဲ့ဖေဖော်ဝါရီ23ရက်နေ့အထိစီးရင်တွေရ9လအတွင်းနိုင်ငံသားယင်းနှီးမြှုပ်နှံမှု111ခုအထိခွင့်ပြုပေးထားပြီးယင်းနှီးမြှုပ်နှံမှုပမာဏကတော့ကန်ဒေါ်လာ3500ကျော်အထိရှိပြီဖြစ်တယ်လို့သိရပါဗျ။မြန်မာနိုင်ငံသားယင်းနှီးမြှုပ်နှံမှုတွေကတော့9လအတွင်းလုပ်ငန်း53ခုခွင့်ပြုပေးခဲ့ပြီးဒါဟာယင်းနှီးမြှုပ်နှံမှုပမာဏကန်ဒေါ်လာ154တန်းကျော်နဲ့ကျပ်ငွေတန်ပေါင်း8သိန်းကျော်အထိလို့သိရပါဗျ။နိုင်ငံပေါင်း90ကစီးပွားရေးကဏ္ဍ12ခုမှာအများဆုံးယင်းနှီးမြှုပ်နှံမှုတွေပြုလုပ်နေပြီးဒီထဲမှာရေနံနဲ့သဘာဝတန်ခွေကဏ္ဍကအစုစုပေါင်းယင်းနှီးမြှုပ်နှံမှုရဲ့28ရာခိုင်နှုန်းလျှက်စစ်ကဏ္ဍမှာ26ရာခိုင်နှုန်းကျော်နဲ့ကုန်ထုတ်လုပ်မှုကဏ္ဍမှာတော့14ရာခိုင်နှုန်းကျော်ရှိတယ်လို့ဆိုပါတယ်။ဒီတစ်ပတ်အတွင်းမှာလည်းကန်ဒေါ်လာတန်140ကျော်ပမာဏရှိတဲ့နိုင်ငံသားယင်းနှီးမြှုပ်နှံမှုလုပ်ငန်း12ခုကိုလုတ်ကင်ခွင့်ပြုခဲ့တယ်လို့ယင်းနှီးမြှုပ်နှံမှုကော်မရှင်အတွင်းရေးမှူးဦးတဲ့လွင်ကပြောခဲ့တာပါ။ဒါအပြင်ယင်းနှီးမြှုပ်နှံမှုကော်မရှင်အပါအဝင်ပြည်နယ်နဲ့တိုင်းဒေသကြီးယင်းနှီးမြှုပ်နှံမှုကော်မတီတွေကလည်းပြည်တွင်းလုပ်ငန်းပေါင်း14ခုကိုခွင့်ပြုပေးခဲ့တယ်လို့သိရပါဗျ။ဒီလုပ်ငန်း14ခုထဲမှာယင်းနှီးမြှုပ်နှံမှုကော်မရှင်က9ခု၊စကိုင်းတိုင်းနဲ့ AR တိုင်းယင်းနှီးမြှုပ်နှံမှုကော်မတီတွေက2ခုစီ၊မော်လမြိုင်ယင်းနှီးမြှုပ်နှံမှုကော်မတီက2ခုနဲ့တနင်္လာရီတိုင်းယင်းနှီးမြှုပ်နှံမှုကော်မတီက3ခုဖြစ်တယ်လို့ဦးသက်စင်လွင်ကပြောပါဗျ။ပြည်နယ်နဲ့တိုင်းကလုပ်ငန်းတွေမှာတော့စက်မှုကဏ္ဍ9ခု၊ဟိုတယ်ကဏ္ဍ3ခု၊လျှက်စစ်ကဏ္ဍ၊တက္ကသိုလ်ကဏ္ဍမှာတစ်ခုစီနဲ့အခြားကဏ္ဍမှာတော့4ခုဖြစ်ပြီးယင်းနှီးမြှုပ်နှံမှုပမာဏကန်ဒေါ်လာ18တန်းကျော်နဲ့ကျပ်ငွေတန်ပေါင်း9500ကျော်ဖြစ်တယ်လို့သိရပါဗျ။